ဘာလို့ရှင်တလားကျွမ်းကြည့်နေရတာတခါတည်းနဲ့ဖြုတ်လို့နိုင်တယ်ဘာဖြစ်လို့လဲ မမေ ကိုမကြီး မဘရာကျိုးလေးတစ်ချက်ဖြုတ်ပေးပါလား ဘာဖြစ်ပြန်ပြီလဲ မသိရ exercise လုပ်လိုက်တာလေအကျုံးညက်သွားလားမသိချက်လောက်လုပ်ပြီပါနေရော ဘာဖြစ်လို့လဲ ရှင်ဘာလို့ဒီလောက်ကျွမ်းကျင်ရတာလဲလောက်တာ ကျွမ်းကျင်ပါဘူးဒါပုံမှန်မှာပဲဘာဖြစ်လို့လဲ ရှင်ဒီလိုပုံစံမျိုးကောင်းမဘယ်နေအောင်လုပ်ပြီးပြီပြောဘာလို့ရှင်ဒီလောက်ကျွမ်းကျင်နေရတာတခါတည်းနဲ့ဖြုတ်လို့နိုင်တယ်ဘာဖြစ်လို့လဲ မမေဘာမှမဆိုင်တဲ့ဟာနဲ့ငါ့ကိုပြဿနာလာမချင်နဲ့တော့ငါဘာမှမလုပ်ဘူးဘာမှ ပြောကျမကိုပြောကျမသိချင်တယ်ပြောမှန်တိုင်းပြော ပြောရပါဒီကိစ္စကဟိုးငငယ်လေးငါလောက်တဲ့ကိစ္စကြီးသိလား ဘလို့ရှင်ငယ်လေးကလေးကလောက်တာဒီလိုမျိုး လေ ဘဒူလဲဘဒူလောက်တာဘလို့လောက်တာလဲပြောဘလို့လောက်တာလဲပြော ငါလောက်တာကတော့မွေးကလေး3ယောက်တော့လောက်ခဲ့ပေးဘူးခဲ့တယ်ပေါ့ မင်းကလေးတောင်းများ လေဘာစူးစမ်းလို့လဲ ဟိုးငယ်လေးကလေးက ငါပြောတာလဲစောင်းအောင်နားထောင်အောင်မွေးကလေး3ယောက်ဆိုတာကငါအမေရဲ့ငါအဖွားရဲ့ငါကြီးတော်ရဲ့အဲ့ဒါကိုပြောတာဘာတွေ6တွေးနေ အမလေးတော့ပါသေးရဲ့ ဟော ကျမအတွေးတွေလို့တော့မလို့ရှင်ရဲ့ဟွန်းအဲ့ဒါဆိုလဲပြီးတာပဲ Come on, Gina, my mommy, yeah. I just